Hello, alam ming la ba. Didi ba mi sifto ane jeso ba re. Didi dini di video li ma didi o lume miya le. Megong te kuku pie biche ma. Ay, Megong ga vlogari basan balo ya le su re. Megong li pie ba re. Ay, Megong pie ke ma. Didi ma juju chane si ba re. Didi ya juju chane go subscribe lo a didi bu so yin. Lo bi ta ba. Tino, basan ya le platform ni miya yi si ba re. Ay, te ma Facebook si me. Instagram si me. Juju si me. TikTok si me. How about it? TikTok ga ni le pasan win ba le. Da ja mo TikTok ma yu dot dot bo dot dot lou ni ye so bi ma athin te ni ye lu re athin ma te ba ne. Facebook paw ma a ya ya video tin ni ye tu re ko athin ma te ba ne. Di lo lu re ga naung de chain ma pasan a mya ji won ne tu phit la nai lo ba. No? Da ja mo athin ma te ba ne. Pasan ba ga ni win le lo didi ma jaw khe ma patma u song lu ngae re ko didi a chan de khu pe chin ma de. Lu ngae re ma mu ba bu. Da jaw shin min da min mi so ro mor de celebrity but do web ဖြစ်ဖြစ် data အကြံတစ်ခုပေးချင်တာကဖက်ဆန်တဲ့ account ကို grow လုပ်တာထက်စရင် page ကို grow လုပ်ပါဘာလို့လဲဆိုရင်ကိုယ့်ရဲ့ page ကို grow လုပ်ထားတဲ့အခါမှာအခြား brand တွေနဲ့ company တွေနဲ့အလုပ်လုပ်ရတာပိုလွယ်ပါတယ်ကိုယ့်ရဲ့ page ကနေ engagement ကိုကြည့်လို့ရတယ် insight ကိုကြည့်လို့ရတယ် demographic ကိုကြည့်လို့ရတယ်ပြီးရင် boost လုပ်ရတယ် pay partnership လုပ်လို့ရတယ်စသည်ဖြစ်ပေါ့နော် page မှာလုပ်လို့ရတဲ့ဟာတွေအများကြီးရှိပါဒါအပြင်ကိုယ့်ရဲ့ page ကို grow လုပ်မှနောက်ပိုင်းမြန်မာနိုင်ငံမှာ monetization legal ဖြစ်လာပြီဆိုရင် Facebook ကနေတရားဝင်ပတ်စံရမှာမဟုတ်လို့ပါ။เนาะဒါတတိအခုအကြံပေးတာဒီအကြံကိုကောင်းကောင်းအသုံးချပါ။တချို့နာမည်ကြီးတဲ့ model တွေအဆိုတော်တွေ page မထောင်ဘဲနဲ့ personal account ကို grow လုပ်နေရတယ်ဒီဒီအများကြီးတွေ့ရပါ။เนาะဒါတကယ်တမ်းမဟုတ်ပါဘူး။မလုပ်ပါနဲ့။ personal account ဘယ်လောက်ပဲ grow လုပ် in the future မှာပတ်စံရမှာမဟုတ်ပါဘူး။เนาะပထမဦးဆုံးပတ်စံရတဲ့နည်းကအခုဒီဒီပြောရတဲ့ monetization ဖြစ်ပါတယ်။ monetization မှာမနှစ်ခုရှိရယ် Facebook monetization နဲ့ YouTube monetization Facebook မှာလည်း monetize လုပ်ရတယ်လို့ YouTube မှာလည်း monetize လုပ်လို့ရပါ monetize လုပ်တယ်ဆိုတာဘာကိုခေါ်လဲဆိုရင်ကိုယ့်ရဲ့ video တွေရဲ့ကြားမှာကြော်ညာလေးတွေဝင်လာတာကိုခေါ်ပါတယ်တရားဝင်ဝင်လာတဲ့ကြော်ညာတွေဖြစ်ပါတယ်နော် Facebook ကနေတရားဝင်ဝင်လာတဲ့ကြော်ညာပါတရားမဝင်မဟုတ်ပါဘူးကျွန်တော်မြန်မာနိုင်ငံမှာမီဒီယာတွေတော်တော်များများကတရားမဝင်ကြော်ညာတွေကြားမှာထည့်လည်ရှိကြပါတယ်ဒါကတရားဝင်ကြော်ညာမဟုတ်ဘူးပေါ့နော်တကယ်တရားဝင်ကြော်ညာဝင်ရင်ပတ်စံရပါဒေါ်လာနဲ့ဝင်มาဖြစ်ပါတယ်အဲ့လိုဝင်ဖို့ကဒီဒီဝင်ခဲ့ဘူးပါဩစတြေးလျမှာနေတော့ကနလ Facebook ကဒီဒီကို monetization ပေးခဲ့ပါတယ်အဲ့နလအတွင်းမှာဒေါ်လာ1000ဝင်ပါတယ်မြန်မာငွေနဲ့ဆိုရင်15သိန်းလောက်ဝင်နေပေါ့နော်ဒါပေမဲ့နလပြီးတဲ့အခါမှာချစ်ချင်းပိတ်ချလိုက်ပါတယ်ဘာလို့ပိတ်ချလိုက်လဲဆိုရင်မြန်မာနိုင်ငံမှာ monetization က legal မဖြစ်သေးဘူး allow မလုပ်သေးလို့ပါပြီးရင်မြန်မာဘာသာစကားကrecognize မဖြစ်လို့ပါเนาะဒါ Facebook ကအဲ့လိုပြောပါတယ်ဒီဒီသူတို့ဖုန်းနဲ့အချိန်ချင်းခေါ်ခဲ့ပါတယ်ပေါ့เนาะဒါ Australia မှာနေတုန်းကအခုဆိုရင် monetization မရတာနည်းနည်းကျော်သွားပါပြီဒါပေမဲ့ let alone ကတချို့ Facebook page ကလူငယ်တွေ monetization ရတာကိုတွေ့တယ်ပေါ့เนาะမြန်မာစကားပြောတယ်မြန်မာနိုင်ငံရဲ့လူငယ်တွေဘယ်လို monetization ရလဲဆိုတာကိုတတိလဲမသိပါဘူးပေါ့เนาะသူတို့ကလည်းအစမ်းပေးတာလားတော့မသိဘူးပေါ့နော်ဒါပေမဲ့တရားဝင်ကတော့ legal မဖြစ်သေးပါဘူးတရားဝင်မရသေးပါဘူးပေါ့နော် YouTube ကတော့ရပါတယ် YouTube monetization လုပ်ဖို့ကတော့နိုင်ငံခြား bank account ရှိဖို့လိုအပ်ပါတယ်ပေါ့နော်ဒီဒီအခုလက်ရှိကိုယ်တိုင်ကတော့နိုင်ငံခြား bank account နဲ့ချိတ်ထားပါတယ်မြန်မာနိုင်ငံက bank account နဲ့တချို့လူတွေချိတ်တာရတယ်လို့ပြောရတူရှိလို့မရဘူးလို့ပြောရတူရှိပါတယ်ဘယ်ဟာမှန်လဲတော့မသိပါဘူးပေါ့နော် Okay အဲ့ဒါကတော့ဒါပထမဦးဆုံးပတ်စံဝင်တဲ့နည်းလမ်းလေးဖြစ်ပါတယ်ဒါလူတော်များများသိပါတယ်ဒါပေမဲ့ in the future မှာအနာဂတ်မှာဒီ monetization ကနေပတ်စံအများကြီးဝင်မှာမဟုတ်လို့အခုလက်ရှိ vlogger စလုံးနေတဲ့လူငယ်တွေကိုစိတ်တက်မကြဖို့အားပေးချင်ပါတယ်ပေါ့နော် Okay နောက်ထပ်ပတ်စံဝင်တဲ့နည်းလမ်းတစ်ခုကတော့ brand deals ဖြစ်ပါတယ်ဒါ company တွေနဲ့အလုပ်အတူတွဲလုပ်ခြင်းဖြစ်ပါတယ်ဒါတတိဆုံးရင်မြန်မာနိုင်ငံမှာရှိတဲ့ company တွေအများကြီးနဲ့အလုပ်တွဲလုပ်ခဲ့ပူပါတယ်တချို့ marketing တွေကတော်တော်လေး successful ဖြစ်တယ်ပေါ့เนาะအောင်မြင်တယ်လို့ပြောလို့ရတယ်ဥပမာဆိုရင်တတိတီတွား vinia ကတ်တဲ့ video ဆိုရင်ဒေါက်တာစီနဲ့လုပ်ခဲ့တယ်ဒီ video ကြည့်ပြီးမှသူတို့ရှိမှတွားပြင်တဲ့သူတွေအများကြီးရှိခဲ့ပါတယ်ပေါ့เนาะတချို့ campaign တွေဆိုရင်အရင်အောင်မြင်တယ်တချို့ campaign တွေဆိုရင်ဟိုတိတ်မအောင်မြင်တာတွေလည်းရှိခဲ့ပူပါတယ်ပေါ့เนาะအဲ့လို company တွေနဲ့အလုပ်တွဲလုပ်တဲ့အခါမှာအဓိက၄ခုတွားတယ်ပေါ့เนาะပထမတစ်ခုကဓာတ်ပုံ post ပေါ့เนาะကျွန်တော် Facebook ပေါ်မှာဓာတ်ပုံတင်ရင်လည်းပတ်စံဝင်ပါတယ်မြန်မာနိုင်ငံမှာအခုလက်ရှိ top influencer တွေကတပ်ပုံတပုံတင်ရင်15သိန်းကနေတင်30ထိရှိပါတယ်အာတချို့ micro influencer တွေပေါ့နော်အခုမှစတဲ့ influencer တွေက2သိန်း3သိန်း4သိန်း5သိန်းအဲ့လိုမျိုးယူကြတာရှိပါတယ်ပေါ့နော်ဒါပေမဲ့ top influencer တွေကဟို
15သိန်းကတော့အ ਨੇ ဆုံးပဲထင်တယ်လာအဲ့တော့15သိန်းအထက်ယူရတယ်များပါတယ်နောက်ဒါဖိုတိုပို့ရှိရယ်ပြီးပြီးဆိုရင်ဗီဒီယိုပို့ရှိရယ်ဗီဒီယိုတင်တာလည်းပတ်စံရပါတယ်ဗီဒီယိုအခုလက်ရှိမြန်မာနိုင်ငံမှာဟို top influencer တွေက25သိန်းအထက်ကိုယူပါတယ်25သိန်းကနေ30 40 50ပေါ့နော်အဲ့လိုယူကြတာရှိပါတယ်ရုပ်ရှင်မင်းသားမင်းသမီးတွေအဆိုတော်တွေအခြား model တွေလည်းဟို influencer တွေဖြစ်လာပါတယ်ခုနောက်ပိုင်းပေါ့နော်ဒါ Facebook ပေါ်မှာ influencer တွေအနေနဲ့ရက်တည်လာတဲ့သူတွေရှိတယ်သူတို့လည်းအဲ့ဒီဝင်ငွေပဲရပါတယ်ပေါ့နော်ဒါကဖိုတိုရဲ့ဗီဒီယိုရဲ့ပြီးရင် live session ကျွန်တော် live လုပ်တဲ့အခါမှာလည်းဟို brand deals တွေရှိပါတယ်ဒီ live လုပ်ပြီးမှစကားပြောရင်းနဲ့ပေါ့နော်ဥမာထားကောတတိယဒီစာအုပ်ကတတိယကိုပတ်စံပေးထားရဆိုရင်ဒီစာအုပ်ကိုဒီမှာဒီလိုကင်ပြတာတော့ဒါမှမဟုတ် AE ဘူးကပတ်စံပေးထားရဆိုရင်အဲ့ AE ဘူးကိုတောက်ပြတာတော့စသည်ဖြစ်ပေါ့နော်ဒါbrand awareness ရအောင်လုပ်ချင်းအပြင်ပတ်စံဝန်သားတွေလည်းရှိပါတယ်။တချို့ streamer တွေကဘယ်လိုလုပ်ကြလဲဆိုရင်ပေါ့နော်။တချို့PUBG streamer တွေဆိုရင်ဒါသူတို့ရဲ့ stream လုပ်နေတဲ့အခါမှာသူတို့ရဲ့ screen ပေါ်မှာ product ခဏခဏ pop up လုပ်တာတော့ပြီးရင် crawler ထည့်ရတော့အောက်မှာပေါ့နော်။ crawler ပြေးရတယ်ဆိုရင်လည်းပတ်စံရပါတယ်။ပြီးရင်နောက်ထပ်ပတ်စံရတဲ့နည်းလမ်းတစ်ခုက story ဖြစ်ပါတယ်ပေါ့နော်။ကျွန်တော် Facebook story ရေတချို့တိကျပါတယ်ပေါ့နော်။ဒါ Facebook ပေါ်မှာ story တင်ပြီးမှပတ်စံရရတယ်လေ။ရှိပါရဲ့ပေါ့เนาะဒါပေမဲ့မြန်မာနိုင်ငံမှာအဲ့လောက်ကြီးထိခက်မစားဘူး Facebook Story က free လုပ်ပေးကြအများရဲ့ပေါ့เนาะဒါတတိကိုဝင်လိုက်ကလည်းတတိကိုအမှပျက်စီးရေPR gift လာပို့ပေးရင် Story free တင်ပေးတာတွေလုပ်ပါတယ်ပေါ့เนาะ yeah ဒါကြောင့်မို့ဒီ Story ကနေပတ်စံရရတော့နည်းအောင်နည်းရယ် yeah အခုတတိပြောပြပေးသွားတာက Brandies ကနေပတ်စံဘယ်လိုရလဲဆိုတာကိုရှင်းပြပေးသွားဖြစ်ပါတယ်အဲ့လို Brandies လောက်တဲ့နေရာမှာကိုကတစ်ခါလေးကြာရင် Product review လောက်ရတာတို့เนาะ Form review လောက်ရတာတို့ Product placement လောက်ရတာတို့ဒါမှမဟုတ် Unboxing လောက်ရတာတို့ Product တွေနဲ့ပတ်သက်ပြီးမှဟိုတက်ပုံရရတာတို့ Brand Ambassador လောက်ရတာတို့ပြီးရင် Key သွားရတာတို့အဲ့လိုမျိုးရှိပါတယ်နော်အများကြီးအများကြီးရှိပါတယ်ဒါတွေအကောင်ဆုံးကတော့ဒါ brandies ကနေရတဲ့နီလန်ဖြစ်ပါတယ်နောက်ထပ်ပတ်စံရတဲ့နီလန်တစ်ခုက event attending ပေါ့နော်ဒါပွဲတက်ခြင်းဖြစ်ပါတယ်ဒီဒီကိုပွဲတွေတွားတက်ရပါတယ်အဆိုင်ဖွင့်ပွဲတို့ပျက်စီး launch လုပ်တာတို့ဆိုရင်ဒီဒီကိုပွဲတွားတက်ပါတယ်အဲ့လိုတွားတက်ရင်အလကားမတက်ကြပါဘူးရုပ်ရှင်မင်းသားမင်းသမီးတွေလည်းအလကားမတက်တယ်လို့ influencer တွေလည်းအလကားမတက်ပါဘူးသူတို့လည်း fees ယူပါတယ်အခုလက်ရှိမြန်မာနိုင်ငံမှာ influencer တွေပွဲတွားတက်တယ်ဆိုရင်ဒါ top influencer တွေပေါ့နော်10သိန်းတော့မဟုတ်ဘူး15သိန်းကနေအထက်ကိုယူတာများပါတယ်ပေါ့နော်တချို့ influencer တွေကလည်း5သိန်းယူတာရှိရ10သိန်း20 30အဲ့လောက်ထိယူရအများကြီးရှိပါတယ်ပေါ့နော်တယောက်နဲ့တယောက်နဲ့ယူတဲ့ပုံစံချင်းလည်းကွာပါတယ်လုပ်ပေးတဲ့ပုံစံချင်းလည်းကွာပါတယ်ပေါ့နော်လူတိုင်းရမယ်လို့မပြောဘူးနော်ဒီ influencer အတိုင်းရတယ်လို့မပြောဘူးနော်ခါကြရင်ပတ်စံမှတ်ပြီးမှဒါငါလည်း influencer လုပ်မယ်ဖြစ်မှာဆိုလို့အဲ့လိုမဟုတ်ပါဘူးပေါ့နော်အဲ့နေရာကိုရောက်ဖို့နနစ်3နှစ်လောက်အချိန်ပေးပြီးမှစ조사ရပါတယ်အဲ့ဒီအရှိမလဲကိုကအများကြီးလေ့လာရပါတယ်ပေါ့နော်တကယ်လွယ်ကူတဲ့အလုပ်မဟုတ်ပါဘူးပထမဦးဆုံးအနေနဲ့ဒီ level ထဲကိုဝင်လာပြီဆိုရင်အစဲခံနိုင်ရရှိဖို့လိုရပေါ့နော်ဒီပြောလို့ပဲလုံးဝအပြင်းမြင့်လေအစဲခံရလေပဲပေါ့နော် yes ဒါကြောင့်မို့အစဲခံနိုင်ရှိဖို့လိုအပ်ပါတယ် yeah now that the cool guy public speaking ပေါ့နော်ဒီလိုဆိုရင်ပွဲတွေตั้วပြီးมาสกาပြောရအောင်ရှိအခုနောက်တော့ event attending ကပွဲตั้วပြီးมาตั้วထိုင်ပေးနေုံပဲเนาะပွဲตั้วပြီးมาตั้วထိုင်ပေးရယ် product အကြောင်းတွေတခါကြရင်ရှင်းပြရတယ်တခါကြရင်တက်ပုံတင်တာတို့ live လွှတ်တာတို့ရှိရယ်ပေါ့เนาะ public speaking ပေါ့เนาะဒီပွဲတွေตั้วပြီးมาสกาပြောရတယ်အဲ့လိုสกาပြောရဆိုရင်ရင်လဲပတ်စံယူပါရယ်ပေါ့เนาะတချို့မဟုတ်ဘူး influencer တွေတော်တော်များများပွဲတွေမှာสกาตั้วပြောရမှာဆိုရင်ပတ်စံယူကြပါရယ်ပေါ့เนาะဒါကလည်း influencer တွေပတ်စံဝင်တဲ့နီလန်တစ်ခုဖြစ်ပါတယ်နောက်ထပ်နီလန်တစ်ခုပတ်စံဝင်နိုင်တာကတော့ merchandiseတိုင်းစင်းဖြစ်ပါတယ်ဒါကတော့ influencer တွေကိုပိုင်ပျက်စီးထုတ်ခြင်းဖြစ်ပါတယ်ပေါ့နော်စာအုပ်ထုတ်တာပဲဖြစ်ဖြစ်ဒါမှမဟုတ်အင်ဂျီထုတ်တာပဲဖြစ်ဖြစ်နိုင်ထုတ်တာပဲဖြစ်ဖြစ်ဒါထုတ်လို့ရပါနော်အခုအစိုးရတွေတော်တော်များများသူတို့ရဲ့ own product တွေထုတ်ကြလို့ influencer တွေလည်း own product ထုတ်လို့ရပါတယ်အဲ့လို merchandising မှာ influencer တွေထဲမှာအရန်နာမည်ကြီးပြီးမှပတ်စံအရန်ရတာဆိုရင် Jeffree Star ပေါ့နော်ဒါ Jeffree Star ရဲ့ makeup ဆိုရင်အရန်နာမည်ကြီးရယ်ပြီးရင် Shane Dawson သူတို့နှစ်ယောက်ရဲ့ collaboration လုပ်တဲ့ makeup တွေဆိုရင်လုံးဝရပ်ပိုင်းအတွက်မှာ million နဲ့ချီပြီးမှရောင်းရတယ်ပေါ့နော်အဲ့ဒါရှိမယ်ပြီးရင် Angie Merchandising ဆိုရင်ဒါ Jake Paul တို့ Logan Paul တို့ David Dobrik တို့ပေါ့နော်ဒါသူတို့ဆိုရင်တော်တော်လေးနာမည်ကြီးပါတယ်အဲသူတို့ရဲ့ main income ကဒီကနေဝင်ပါတယ်ပေါ့နော်ကျွန်တော်ကိုယ်ဝန် night ကလည်းဒါ merchandising ထုတ်ဖို့စဉ်းစားထားပါတယ်ဒါပေမဲ့ကိုကြိုက်တဲ့ product
ရှာရခက်လို့မထုတ်သေးတာဖြစ်ပါတယ်ပေါ့နော်ပြီးနောက်တစ်တစ်ခုကတော့ online class ကနေလဲဝင်ဝင်ရပါတယ်ပေါ့နော်ဒါကတော့လူတိုင်းကတော့ online class ဖွင့်လို့မရပါဘူးဒါတတိဆိုရင် online class ဖွင့်လာတာနည်းနည်းရှိပြီပေါ့နော်ဒါ social influencer လုပ်ချင်တဲ့လူငယ်တွေအတွက်ဒါတင်နေဖွင့်လာတာနည်းနည်းရှိပါပြီအာ batch 8ထီတောင်မှရောက်ပြီပေါ့နော်အဲစသည်ဖြင့်ဝင်ငွေရတာတွေအများကြီးအများကြီးရှိပါတယ်ပေါ့နော်ဒါကြောင့်မို့ဒီတစ်ခုပြောချင်တာကအခုလက်ရှိလူငယ်တွေစပြီးမှ influencer log out ရဲ့ကိုဝင်လာမယ်ဆိုရင်အားမငယ်ပါနဲ့ဟိုအခုလက်ရှိကိုယ်တငယ်ချင်းနဲ့ဝင်နေရယ်ကိုမဝင်သေးဘူးဆိုရင်လည်းအားမငယ်ပါနဲ့ရေရှည်ကြရင်ကိုက monetization တွေရလာတယ်ဆိုရင်ဒါဝင်ဖို့အများကြီးရှိပါတယ်စက်ကြောစားပါလို့ပြောချင်ပါတယ် streamer တွေအတွက်ကတော့ကံကောင်းတယ်ပေါ့နော်ဒီ streamer တွေကြတော့ဘယ်လိုဝင်လဲဆိုရင်သူတို့ကို live ကြည့်နေရင်လည်း star ပေးလို့ရတယ်ပြီးရင် supporter လုပ်လို့ရတယ်ပေါ့နော် monthly subscription ပေါ့နော်သူတို့လတိုင်းပတ်စံပေးပြီးမှအဲ့လိုမျိုးဟို support လုပ်လို့ရတယ် yeah အဲ့တော့တခါကျရင်စဉ်းစားမိရကိုရောမှဟို stream လုပ်ရင်ကောင်းမလားပေါ့နော်ကိုလည်း gain ဆော့ရတော့ဝါနာပါတယ်ဒါပေမဲ့ yes အလောက်ကြီးအချိန်မပေးနိုင်ပါဘူးအခြားလုပ်ကြရည်လေအဲရှိရဲဆိုတော့ပေါ့နော်ကဲအခုတတိပြောရတဲ့ဟာတွေအကောင်လုံးကဘလို့ပတ်စံဝင်လဲဆိုတာကိုရှင်းပြပြီးသွားခြင်းဖြစ်ပါတယ်လူငယ်တွေအခုတတိပြောရတဲ့ပတ်စံပမာဏကိုကြည့်ပြီးမှဒီလောကထဲကိုမဝင်လာပါနဲ့ဟာဘလော့ဂါတွေပတ်စံအများကြီးရတယ် influencer တွေပတ်စံအများကြီးရတယ်အာ gamer တွေပတ်စံအများကြီးရတယ်အဲ့လိုမျိုးဆိုပြီးမှဝင်မလာပါနဲ့တကယ်တမ်းပတ်စံမရဘဲနဲ့ဟိုဒုက္ခရောက်နေတဲ့ influencer တွေလည်းအများကြီးရှိပါတယ်အဲဒီ level ထဲကိုဝင်လာပြီးဆိုရင်အခြားတိရမယ်အရာတွေအများကြီးရှိရပါတော့ကိုကဟို agency တွေနဲ့ပေါင်းစပ်ဆက်ဆံတက်ရမယ်ကိုက brands တွေနဲ့ပေါင်းစပ်ဆက်ဆံတက်ရမယ်စသဖြင့်အများကြီးလေ့လာဖို့လိုအပ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါဒါကတော့ဒီဒီကိုအာမေးထားတဲ့မေးခွန်းပေါ့နော် vlogger တွေပတ်စံဘယ်လိုရလဲဆိုတာကိုအာရှင်းပြပြီးတွားချင်းဖြစ်ပါတယ်ဒီမှာရှင်းပြထားတဲ့ဟာတွေအကောင်လုံးကဒီဒီရခဲ့တဲ့ပုံစံကိုရှင်းပြသွားချင်းဖြစ်ပါတယ်အခြားလူတွေလည်းဒီပုံစံအတိုင်းပဲဝင်မယ်လို့ထင်ပါတယ်အာဒီထက်ရတဲ့နေရာတွေရှိရင်လည်းခုမတ်မှရေးပေးသွားလို့ရပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ဒီ video ကတင်တဲ့အကျိုးရှိရဆိုရင် like share comment လုပ်ဖို့မမေ့ပါနဲ့အဲဘာပိုင်ပါအခုမနေ့9နာရီကြော်ရပြီဆိုတော့ဒီလဲတွားအိပ်လိုက်တော့မယ်နော်အဲဘာပိုင်